အဝယ်မစ်တီစစ်တွေအတွက်ကော်အီတန်မြမာရဲ့30%ကိုမြန်မာပလာဇာမှာဖွင့်လှစ်လိုက်ပါပြီ။ဒီဆိုင်ခွဲကိုတော့ဇွန်လ23ရက်နေ့မှာဖွင့်လှစ်ခဲ့တာဖြစ်ပြီးဖွင့်ပွဲနေ့မှာတော့လာရောက်အားပေးတဲ့ကတ်တမာတွေအတွက်ကော်အီတန်ပဲလေးတွေလက်ဆောင်ပေးတဲ့စီဇန်တွေပြုလုပ်ပေးခဲ့ပါတယ်။ကော်အီမှာကပ်ဆိုက်ကိုစမောဆိုင်နဲ့မီဒီယမ်ဆိုက်ဆိုပြီးနှစ်မျိုးခွဲထားသလိုဇီနိုတွေကိုလ